เจตสุรเซนเอกมหาปันฑิตมโหสิยารอพระญาติมณฑลเมียวอุชิสุยตมายองจีบ่อတွင်29ရက်နှစ်လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်စန္ဒယဟန်ဒိဋ္ဌိဝိသေကိစ္စကွာပြီးယဟန္တာဖြစ်ပုံတရားတော်ဟုတ်ဖို့အရေးဟာကိုယ်ရေလို့မှတ်ထားကြကြမှာကိုယ်ရေလို့မှတ်ထားကြကြမှာဆိုတာ 50ဇွန်နဲ့ပဲဒကာဓမ္မတွေအမြစ်တရားရပါတယ်ဘာကြောင့်လဲလို့မေးလို့ရှိရင်ဖြင့်ဒီခန္ဓာကြီးထဲမှာရှိတဲ့အနိစ္စကို ဒီဓမ္မတွေကဆရာပြောတဲ့အတိုင်ညာနဲ့ကြီးပြီးဒီကလာမြင်ကြပြီဆိုမှဖြင့်ဩော်ဒါအနိစ္စနဲ့မြင်တဲ့တမာဓိဋ္ဌိနဲ့ဝါတမာဓိဋ္ဌိမဲ့ခင်နဲ့ကြိုက်သွားတော့မဲ့ဆူတောင်းဖို့မလိုတော့ဘူးမဉဏ်ဖိုးဉဏ်ရပါလို့ဤဆူတောင်းဖို့မလိုတော့ဘူးဒကာရရှင်ကကိုယ်တန်ခံဖြစ်တဲ့စိတ်ကလေးဝိညာဉ်လေးကပြတ်သွားတာကိုဩပြတ်သွားပြီလို့ဒကာဓမ္မတွေက အမှန်ကန်သိလိုက်တဲ့အခါကျတော့တမာရိရှိဖြစ်သွားတယ်ဒီတမာရိရိယာဓမ္မတွေသူကြီးဖြစ်တာမဟုတ်ဘူးတမသင်္ကပ္ပံနဲ့တွဲဖြစ်တယ်တတိဝရိယာဓမ္မရိနဲ့လည်းတွဲဖြစ်တော့မြင်လိုက်တယ်ဆိုလို့ရှိရင်မဲခင်ကတခါတည်းခန္ဓာရဲ့ရောက်လာမဲခင်ကခန္ဓာရဲ့ရောက်လာတော့ဘုန်းကြီးတို့ဓမ္မရိကမဲ့ဆိုတာပါရမီဖြည့်ပြီးဖြည့်ပြီးမှရရမယ်လို့အောက်မေ့ပြီးဒီကလာနေကြတဲ့ပုဂ္ဂိုလ်ပါရင
မြင်ရအာယုန်နဲ့ဘယ်ရမရရှုလုံးနဲ့တဲ့လို့ရှင်မဖြစ်တာပဲလားမှတ်ပါမြင်ရအာယုန်နဲ့ရှုလိုက်တဲ့အခါတဲ့သွားလို့ရှင်ဒါမေရပါလိမ့်မယ်ဆိုနဲ့မဲ့ကိုဝန်းနဲ့ဖြစ်တာလို့မှတ်ထားစမ်းပါဘုရားအဲ့ဒါကြောင့်လေးစားစွာနဲ့ပဲမှတ်ပါလို့ကိုယ်တဏ္ဏဖြစ်တဲ့ပရိစ္ဆေသမုပ္ပါဒသိရေးရှိပါတယ်ဆိုတာသဘောပါကြ ကိုယ်တဏ္ဏဖြစ်တဲ့ပရိစ္ဆေသမုပ္ပါဒကိုမရှိပါနဲ့ကိုယ်တဏ္ဏဖြစ်တဲ့ပရိစ္ဆေသမုပ္ပါဒပရိစ္ဆေသမုပ္ပါဒဆိုတော့ဘုန်းကြီးတရားဓမ္မတွေကစာသံပါးနေတယ်အောက်မှာလေကိုယ်တဏ္ဏဖြစ်တဲ့ဖြစ်စဉ်ကိုကြည့်ပါလို့ပြောတာပါမှန်ပါဘုရားဗာပြောပါလေကိုယ်တဏ္ဏဖြစ်တဲ့ဖြစ်စဉ်ကိုပြောတာအဲကိုယ်တဏ္ဏယခုပရမဇုံပေါ်လာတယ်လေပရမဇုံပေါ်လာတယ်လို့သိရဒုတိယပေ
ကလို့ဘာလာတော့ကမရှိတော့ဘူးအင်းဒီလုံးနေရတဲ့ဓမ္မတွေကလိုက်တယ်လို့ဆိုလို့ရှိရင်ဖြင့်ကိုယ်တန်တန်ဖြစ်စဉ်ကြီးကိုကိုယ်ညာနဲ့ဖြတ်တာရှင်းမလားရှင်းပါပြီကိုယ်တန်တန်ခန္ဓာတန်တရာဖြစ်စဉ်ကိုတန်တရာဖြစ်စဉ်ကိုကိုယ်ညာနဲ့ဖြတ်တာလို့မှတ်လိုက်ရှင်းပါမှန်ပါပါရှင်းပါရှင်းပါကိုယ်ခန္ဓာဤတန်ត្រာဖြစ်စဉ်ကြီးတန်းနေတာကိုကိုယ်ညာနဲ့ဖြတ်တယ်လို့မှတ်ချက်ဆံမှန်ပါပါဒါဖြင့်ရှင်းရှင်းပဲပြောပါမယ်ဘုရားသူများဖြတ်ပေးလို့ဘုရားဖြစ်တာလားရှင်သာရိပုတ္တရာယန္တာဖြစ်သွားတာသူများဖြတ်ပေးလို့ရှင်သာရိပုတ္တရာယန္တာဖြစ်တာလားရှင်မောဂလံသူများဖြတ်ပေးလို့ရှင်မောဂလံယန္တာဖြစ်တာလားလို့ဒကာရမတွေကမေးခဲ့သည်ရှိတော့ဒုက္ခန္တာပရိစ္ဆေသမုပ္ပါဖြစ်စဉ်ကိုသူညာနဲ့ဖြတ်လို့သူညာနာဖြစ်တယ်။တပည့်ကြ။မှန်ပါဗျာ။ဒါဖြင့်သူခန္ဓာဖြစ်စဉ်ကိုသူဖြတ်ရမှာ။မှန်ပါဗျာ။တပည့်ပါကြ။မှန်ပါဗျာ။ဒါမီးဒါဖြင့်ဒကာဓမ္မတို့ကိုညာကိုကိုအားကိုပါဆိုတာကိုလေးစားစွာနဲ့သတိပေးလိုက်တယ်။မှန်ပါဗျာ။ကိုညာနဲ့ကိုနိဗ္ဗာန်သွားရမှာဥခေမောင်ဘာမှတန်တရားမရှိနဲ့။မှန်ပါဗျာ။ဗာမရကလည်းမပို့နိုင်ဘူးရကောင်းမိပါကောမပို့နိုင်ပါဘူးမပို့နိုင်ဘူးတန်ត្រာကသူများတန်တန်ရှိရလားကိုယ်တန်တန်မှာတန်းနေတာလားကိုယ်တန်တန်တန်းနေပါဗျာကိုယ်တန်တန်တန်းနေတာတွေကတစ်တူမများတဲ့လူစုကိုယ့်ဟာကိုဖြတ်မှာပဲညမှန်ပါဗျာဒါရင်မရတွေကအထုတ်ပါလို့တိုက်တင်းလုံးပဲရှိတယ်ပြတ်မှုအလုပ်ကိုယ်တိုင်လုပ်ရမှာကိုယ့်ဟာကိုလုပ်ရမှာဆိုတော့သိကြကြသိကြပါဗျာအဲ့ဒါကြောင့်မတို့မှအာမကိုပါနဲ့ကိုယ်ရေးကိုကြည့်ကြပါဆိုတာကိုသတိပေးလိုက်ပါတယ်ကိုယ်ရေးကိုကြည့်ကြပါလို့ဆိုရသတိပြလိုက်ပါလေပါရမီမလို့လို့မှတ်လိုက်စမ်းပါမှန်ပါဗျာယခုပေါ်တဲ့ပရိစ္ဆေသမုပ္ပါကိုယခုညာနဲ့ဖြတ်လို့ယခုပြတ်တာဒီယခုသောတာပန်တည်တာပဲမှန်ပါဗျာယခုသရဂံတည်တာပဲယခုနာဂံယခုယန္တာတည်တာပဲယခုပေါ်တဲ့ကိုယ်ပရိစ္ဆေသမုပ္ပါကြီးကိုယခုပြတ်သွားလို့ရှင်ယခုသောတာပန်တည်တာပဲဆိုတာသာမှတ်ပါမှန်ပါဗျာဘာမှတန်တရားတွေဘာတွေရှိပြီးမနေပါနဲ့ဆရာသမားက
Amirmiyo fombo, goraina loji, janga ne amirmiyo ne chi pide gala piore se gafi tojo. Oh, how da ve. Faya faya fita. Ben ne jambana, oh, du yana, du brisa muba, du pialo, du faya fita. Yanari buriya jambana, no yana fijara, du kanda asengo, du yana pialo, baro. Dabian kamiara vigara marile. Gokhanas in Yago, Shivenga Doka, Sadwayana Doka, and Yagan even Yanapsha Jamme Solution, Gokhanda, Tandra Sinjiku, Gupsha like that, where Gokisha be the Dijabare. Shimla, come here and Bama Amnevanel, three billipare. Oh, do the Gala Solution. Shayonuago Madui, be Solution, the Garamari, Angaya. Who amangene garamaru? Kose is in you. Kanya o madani ne. The boja. Kose is in Kanya o madani ne jarapsha samba sura dri pilipare. Kanya o jarani balua. Sayame. Era pshadari. Heyadi garo solution pshe. Ilu pshalu. Heyapshit. Yandare hudwe ilu pshalu. Pshitarabe. Saya bahamnya jeruk, miaruga. Anges ya, sihir lalu, solusian. Oh, dasar itu siapa lepuk kuro? Anges jari boleh ya. Dana sah dila le, tempat bawa na sung subir kala. Kamiaru jari lalu meja mes solusian le. Dasar itu tua ma bes subir kala. Kamiaru anges ya siapa le? Agulah biar. Dini ne, siapa orang mana kau nga? Kain kaya malu. Agus agu boleh. Agus agu nak gambar lagi bezam malu pelik deh. Agus agu boleh. Agus agu boleh nak kain lebih kaya. Di segi le si mesi dah macam lagi bawa. Mesi dah udah balik mes surat baca. Tahu mi dah pih. Dini ni kaya malu. Sinsana deh si dia kuah bima neve surat malu sama, na. Tapi ni yang seni ramu macam, no? Ubatan macam macam, bahaya yang kuaya macam. Tadi kuaya macam, bahaya nale macam. Anak perisal muka pisang tu, kuda nam pisang pisang dia. Mana? Baca. Baca. Ubatan nama lu kembali macam. Tadi kuaya macam, macam bahaya nale musia. Kanda perisal muka pisang ni kau di mana leh? Dari kalau kuah bare. Dari kuah malah ubat na syurga. Dari itu tu abang makan benda main yang gua cuci pi bare ubat na nyangka. Surah emang sih nabi surah gua yang ramai macam apa be? Tapi ni apa? Dari ini nenek kuaja baju ubat na malu macam apa kalah? Nai dari nenek kuah lagi apa? Yang ramai. Dari isi yang nampak, lalu, madun dia busur, ni rembio. Kamu ini apa ni? Karena aku, engkau piham biri kala senjara, itu boh ma boh. Boh ma. Tak ada lagi boh itu. Boh ma. Ini aku keliru ni, aku ni allah. Tengah ma pengi gaya lah, sahijin ber, ni allah ni cimlah. Sahijin nasi itu, si surai yaudai. Sesuai, jauh tak kau sesuatu kau sih yang tuan ni dapat ya. Hari segala bolar eh, dapat balik merungut melalui sih, enjoy sesuatu, suka mana? Perisal juga alu jalan, dapat balik merungut suro. Asap bola, siapa? Siapa? Bab bola. Oh, ada ni. Mula muda bola jenjang dah. Perisal juga baik. Asap bola, lu kuat Malaysia. Ikan mui belum macam. Asal borah le. Ayam itu ni babu. Mana babu? Agu mari kan, ini dua ni dek. Ajar lah, dua lama sahre. Mana babu? Ayam lah hari dek agu mama di beku. Mana babu? Agu siapa agu semua lelu. Kau ingat ya, jangan dua lagi dek. Dua lagi siapa perisal muka sahre lelu. Karena mari malik. Mana babu? Tapi yang wenyam sih dia bula, siapa? Eh wenyam sih lagi, mana wenyam siapa le? Mana? Bawa wenyam mana? Mana wenyam? Eh dua le kajar le, kajar mana ya? Eh, siapa cara le la? Dua lomai cobi, siapa cara le la? Dapat. Tola le la.
တွေ့လုံးနေပြီးတော့ဘာလာပါလဲသိမချတာလေးဝင်လာဘယ်ရမလဲလူတိုင်းတော့မဟုတ်ဘူးပေါ့ဗျာလူတိုင်းတော့မဟုတ်ဘူးတချို့တွေ့လုံးနေဝင်လာတဲ့ခါမှာအင်းစိတ်မချတာလေးကမလာတတ်ကြဘူးလာတတ်ပါဗျာလာတတ်ကြတယ်ဆိုတော့အဲ့ဒီစိတ်မချတာလေးကဒေါသလေးရှင်းမလားရှင်းပါတယ်စိတ်မချတာလေးကဘာပါလဲမဟုတ်ပါဘူးအဲ့ဒီဒေါသပေါ်တော့ဒေါသကလည်းဟာရယောက်ထူပေါ်မှာပေါ်ရတယ်တွေးလုံးကလည်းဟာရယောက်ထူပေါ်ပေါ်ရတယ်ဆိုတော့နှစ်ခုပဲပြိုင်ပေါ်လို့ဖြစ်ပါဘူးဖြစ်ပါဘူးဒါဖြင့်တွေးလုံးချုပ်ပြောက်သွားမှာဘာပေါ်လာဒေါသစိတ်ပေါ်လာသဘောကျတွေးလုံးချုပ်ပြီးတော့မှဘာလာပါလဲဒေါသပါဘူးဟောဒါပြိဿသမုပ္ပါဒုတိယအဆင့်တက်လာဟုတ်ဥက္ကမဒုတိယအဆင့်တက်လာတပည့်ရရကြပါဘူးဒုတိယဆင်းတက်လာတယ်အင်းဒါဖြင့်တွေ့လို့နောက်ကနေဒေါသအင်းဒေါလင်းနေကြတာလေဒေါသလေးဖြစ်ပြီးဒါနောက်ကဒကာရမတွေကစိုးရိမ်နဲ့တောကလေးလိုက်ခံလိုက်တာတောကလိုက်လာတော့ဒေါသကချုပ်ပြီးပြီဟုတ်ပါဘူးမချုပ်ဘူးလားချုပ်ပါဗျာအင်းဒါဘုရင်ဖြစ်စင်ပါလိမ့်မတော်လို့မဲတော့ရှင်းဖြင့်ဒကာရမတွေဖြစ်စင်ဟုတ်ပါဘူးတပည့်ရကြပါဘူးဘုရင်ဖြစ်စင်ပါလိမ့်မယ်ဟုတ်ပါဘူးအခုတရားနာနေတဲ့ဒကာရမတွေဤအကြောင်းတိုက်ဆိုင်တဲ့ဖြစ်စေ။မှန်ပါဗျာ။ရှင်းညာ။ရှင်းပါဗျာ။ကောင်းဝေဒီတော့ကလာပြီးဒကာရတော်ကြကြလို့ရှင်ဖြစ်တဲ့မြင့်လေးပါလေးလေတဲ့ပရိဒီဝါလည်းလက်ခံလိုက်လာတတ်တယ်။မှန်ပါဗျာ။ဒုက္ခဒေါမနတာရောလိုက်လာပါဗျာ။အင်းလိုက်တာကြည့်လိုက်တာဒကာရမတွေဒါတွေဟာတစ်ခုဖြစ်ပြီးမှအင်းတစ်ခုချုပ်ပြီးမှဒါတစ်ခုချုပ်ပြီးမှဒါတစ်ခုဖြစ်တယ်။မှန်ပါဗျာ။ဒါတစ်ခုချုပ်ပြီးမှဒါတစ်ခုဖြစ်တယ်။ဒါတစ်ခုချုပ်ပြီးမှဒီဘက်တစ်ခုဖြစ်တယ်ဒီဘက်တစ်ခုချုပ်ပြီးမှကြည်စာဒါပရိစ္ဆာသမုပ္ပါဒ်ပြလိုက်ပြီပုဂ္ဂိုလ်တ attva တွေမြတ်ဒီထက်ပါသေးမပါပါဘူးရရားတွေမိမ့်မတွေရောမပါပါဘူးဟောဒါပရိစ္ဆာသမုပ္ပါဒ်နားလဲလို့တက္ကရာဖြုတ်လို့လွယ်သွားတာပရိစ္ဆာသမုပ္ပါဒ်ကိုယ်တဏ္ဏဖြစ်နေတဲ့အတန်းကြီးကိုဘုန်းကြီးကရေလျောင်ပြောလိုက်လို့ဟောဒီထက်ငကုတ်ကူကကျုပ်ကြံနေနေလဲဆိုတော့ကျုပ်လည်းမပါဘူးဒီစိတ်ရှင်တန်းတာပဲရှိတယ်မှန်ပါဗျာတပည့်ကြပါပါငါရောသူရောယောက်ျားရောမိန်းမရောပါကြရလားမှန်ပါဗျာဒီတန်းကြီးပဲတခုချုပ်ပြီးတော့ဒီခုဖြစ်တယ်ဒီခုချုပ်ပြီးတော့အင်းဒါဖြင့်ဓမ္မတို့ဩတို့မှာဒီတန်းတန်းနေတာကိုဆိုတာသိကြပါလားသိကြပါပါတန်းနေတယ်ဆိုတာခန္ဓာကိုယ်ရဲ့မှာတော့ဓမ္မတွေမှတ်ဆရာကတခုချုပ်ပြီးမှတခုဖြစ်တယ်ဆိုတာကိုကျေနပ်ပါကျေနပ်ပါဗျာ။ကောင်းပြီဒါဖြင့်ဒီတော့မှဒိဋ္ဌိက၃မျိုးကိန်းတတ်တယ်တဲ့ဒကာဓမ္မတွေနော်။မှန်ပါဗျာ။တရားတွေဟာငါပဲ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 ဟုတ်လား။ငါတွေးတာပဲ။ငါဒေါသဖြစ်တာပဲ။ငါသောကဖြစ်တာပဲ။ငါပရိဒေဝဖြစ်တာပဲ။ငါဥပါယတာပြင်းစွာပဲမှန်းရင်ငါဖြစ်တာပဲဆိုရင်တခါတည်းတက္ကရာဒိဋ္ဌိဝင်။မှန်ပါဗျာ။မှန်တယ်ဦးလား။မှန်ပါဗျာ။ဘယ်နဲ့ကြောင့်ဒီတက္ကရာရိရှိဝင်လာပါလိမ့်မလဲလို့ဘုန်းကြီးတွေကဓမ္မတွေလက်တယ်ရှာဖို့သိရင်ကြည့်လိုက်ပါဘော်ဒီရှင်လေးတွေပေါ်လာတဲ့တခုချုပ်ပြီးတခုဖြစ်တခုချုပ်ပြီးတခုဖြစ်တာတွေကိုဒကာဓမ္မတွေကတတိကမထမ်းမိတော့ဒါရီဟာငားရှိပဲကုန်ဆံပြလိုက်တွေ့ရလားငားပဲမထင်မေဘူးလားရှင်းပါဘူးအင်းဒေါကဖြစ်တာလဲငားပဲဒေါကဖြစ်တာရောငားပဲແກ່ເອີ້ລະວ່າຈັ່ງດິງາໄດ້ວັນລະກະລົງລູກວ່າລູກຂະມົງລູກແມ່ແກ່ເດອໍດີໄສ້ສິນຕ້ານຫນີລະກູຂະຍາລູກຍານແນມມາບໍ່ທີ່ລູກງາຜິດຫນີລະຕາລະຕາບໍ່ຈ້າບໍ່ທີ່ລູກວ່າຜິດງາຜິດລະອູ້ດໍພຽງຊາຄົງຍິນບອກໄລ່ບາບີແກ່ດໍມາລູກຕະຄຸຈົກບູມາຕະຄຸຜິດດາເນາະດີປະມັດກະເລີດີດໍມາເລີດີຜິດຫນີດາတပည့်ကြ။မှန်ပါဗျာ။ပထမဓမ္မလေးချုပ်သွင်းဒုတိယဓမ္မပေါ်တယ်။ဓမ္မဆိုရတရားပေါ့ဗျာ။မှန်ပါ။ဒုတိယဓမ္မချုပ်သွားတော့တတိယဓမ္မ။အင်းတတိယဓမ္မချုပ်သွားတော့တတိယဓမ္မ။အင်းသုတ္တဓမ္မချုပ်သွားတော့တတိယဓမ္မ။အင်းဒီလိုပေါ်တာသာရှိတော့ဩချုပ်လိုက်ပေါ်လိုက်ချုပ်လိုက်ပေါ်လိုက်ဒီကအကြောင်းဒီကအကျိုးဒီကအကြောင်းဒီကအကျိုးဩအကြောင်းကျိုးဆက်နေတဲ့အစင်မာလာလို့မသိကြသေးဘူး။သိပါပါ။အကြောင်းကျိုးဆက်နေတဲ့အစင်မာလာလို့ဥက္ကမောင်တို့ကသိသွားတဲ့အခါကျတော့ပုဂ္ဂိုလ်တ attva ပါသေး။မပါပါဘူး။ဟေးဒါနဲ့ငါဓမ္မတို့ဘာနာလေလို့ပုဂ္ဂိုလ်တ attva ပြုတ်သွားပါလေ။ခန္ဓာဖြစ်စေ။အဲခန္ဓာဖြစ်စေ။မှန်ပါဘူး။ဘာသိလို့ပါ။ခန္ဓာဖြစ်စေ။အဲ့တော့ခန္ဓာဖြစ်စဉ်သိနေတဲ့ဓမ္မတွေကတော့ဓမ္မတို့ငါသူတပည့်ယောက်ျားမိမဒီထက်ပါသေး။မှန်ပါဘူး။ဟောဒီလိုတခုဖြစ်တခုချုပ်လိုက်တခုဖြစ်လိုက်တခုချုပ်တရားချုပ်လိုက်ဒါဖြစ်လိုက်ဒါချုပ်လိုက်ဒါဖြစ်လိုက်ဒီလိုကြီးပဲ
တနေ့လုံးကလှဲ့ပန့်နေတာပဲဆိုတော့ဩဒါဖြင့်ဓမ္မတွေလှဲ့နေတာပါလားဘယ်လိုဆိုကြဓမ္မတွေလှဲ့နေတာပါဓမ္မတွေလှဲ့နေတာဆိုတော့ဒီဓမ္မတွေနာမည်ပေးခြင်းတော့လည်းဒီဓမ္မတွေဘုန်းကြီးသင်ထားတဲ့ပြင်နေပါလေအပ္ပမတွေ့တွေ့စိတ်ပေါ်တယ်ဖျက်နောက်ဆိုရင်ဒီပေါ်တယ်ဖျက်လာမှာပဲမလာသေးဘူးလားအဲ့ဒါဓမ္မတွေဆိုရင်အများနဲ့ဆက်ဆံတာသိလောက်ပါပြီမသိသေးဘူးလားသိပါပါဗျာဒါဖြင့်ဒီကံပုဂ္ဂိုလ်တွေပါသေးလားပါပါဗျာအဲဥက္ကမောင်တို့ဥဝါတို့ဘာနန်းလဲတဲ့ပုဂ္ဂိုလ်တွေပြောက်ပါလိမ့်ခန္ဓာပရိစ္ဆေဒပါဗျာခန္ဓာပရိစ္ဆေဒမှုကဖြစ်စဉ်ရှင်းရမလားရှင်းပါတယ်ခန္ဓာပရိစ္ဆေဒမှုကဖြစ်စဉ်နန်းလဲသောကြောင့်ဘုန်းကြီးတို့ဓမ္မတွေမှာတက္ကရာရှိပြုတ်ပါပြီတပည့်ကြခန္ဓာကြီးဖြစ်စဉ်ကိုနားလဲတဲ့ခန္ဓာကြီးသောကြတိခန္ဓာဖြစ်တယ်ဒါဝိညာဉ်နဲ့ခန္ဓာကြီးမှိုက်ဆံမှာဝိညာဉ်ခန္ဓာတွေပါရပါပဲတို့တော့ဒါကများနေမှာဆိုလို့မှန်ပါဗျာဒီဝိညာဉ်နဲ့ခန္ဓာချုပ်ပြီးဒီဝိညာဉ်နဲ့ခန္ဓာပေါ်လာတယ်မှန်ပါဗျာဒီဝိညာဉ်နဲ့ခန္ဓာချုပ်ပြီးတော့ဝိညာဉ်နဲ့ခန္ဓာပေါ်အဲတတိယဝိညာဉ်နဲ့ခန္ဓာတတိယချုပ်ပြီးတော့သုတ္တဝိညာဉ်နဲ့ခန္ဓာပေါ်သုတ္တချုပ်ပြီးတော့သုတ္တဝိညာဉ်အမြင်စမပြီးဟိုဆက်တာတွေဘာတွေသွားလေဥက္ကမောင်တနေလုံးနဲ့မှာမှန်ပါဗျာတပတ်ကြတဲ့ပါဗျာအဲ့ဒါတွေသိတော့မှာဩဒီတဲ့ငါဆိုတာငါကအစရာမပါပါကလားဓမ္မဒါရမရဘယ်လိုလဲမှန်ပါဗျာငါဆိုတာအစရာမပါဘူးလို့သိချာဆုံးမဲ့ချာသမ်းမှာကဲဒါပြန်ဥက္ကမရှေးရတက္ကရီဖြုတ်ပုံနဲ့အများကြီးကွာသွားမှာမှန်ပါဗျာဘုရားကွာဘူးလားမှန်ပါဗျာကွာတော့ရင်နော်တကုတ္တန်ံဖြစ်စဉ်နဲ့မှာကိုခွန်ကြီးကကိုခေါ်ပြောလိုက်တဲ့တွေ့ဒီဖြစ်စဉ်ကလည်းဒီတွေ့လုံးနဲ့ဒီဆိုရင်လုံးဟာမလာပါနဲ့ဆိုလို့ရမှာလားမရပါဘူးဗျာဟောဒီဥစ္စာတွေဟာဓမ္မသဘောပေါ်လာတာတွေပဲလို့မသိဘူးလားသိပါဗျာအင်းဓမ္မသဘောပေါ်လာတာတွေသိတဲ့အခါကျတော့ငါဒီထဲမပါဘူးဆိုတာခင်ဗျားတို့ရှင်းတော့မရှင်းသေးဘူးလားရှင်းပါဗျာဒါဖြင့်တက္ကရာတွေပြုတ်မပြုတ်ပြုတ်ပါဒါဖြင့်တနေ့လုံးနဲ့ဒါဒါမျိုးကြီးပဲမှန်ပါဗျာသူနဲ့အသွင်တူတာလည်းပါလိမ့်မယ်မတူတာလည်းပါလိမ့်မယ်ဥက္ကမောင်မှန်ပါလားအဲ့ဒါတွေပါတွေတော့မေးတော့ဓမ္မတွေပဲဖျားရှင်းရပါမယ်ဘာတွေပါလဲဓမ္မဓမ္မတွေလဲနေတာဗျာဆိုတော့ပုဂ္ဂိုလ်တ attva ငါသူတော်တွေပါလေမှန်ပါဗျာရှင်းညာရှင်းပါအေးဒီဥစ္စာကဘုရားသခင်ကိုရမေကြီးကဟောတာကလည်းအမှန်ဘုန်းကြီးကပြောတာကလည်းအမှန်ခင်ဗျားတို့ကဒီဥစ္စာကိုငါကတော့ကငါတွေးလိုက်တာကွာငါကဘယ်နဲ့ဖြစ်သွားမှမသိဘူးဆိုတော့ငါတွေးလိုက်တာငါညာဆိုရတဲ့စိတ်ဒီစိတ်ကိုဥပါုံငါဆွဲလိုက်ပြန်တယ်မှန်ပါပါငါပဲနဲ့ဖြစ်သွားမှမသိဘူးဆိုတော့ဒေါသဖြစ်တာဦးလဲငါဆင်းလိုက်ပြန်တယ်မှန်ပါပါအဲ့တော့အခုတော့ဖြင့်ရှင်းရပါဗလားရှင်းပါပါတဘောပါကြပါပါအင်းပါကြပြီဒါရင်တစ်နေ့လုံးပါရမယ့်နဲ့နေပါလေမှန်ပါပါတက္ကသိုလ်အလုံးကိုမှန်ပါပါလေတော့ဩော်ဒါဖြင့်ဘယ်ပုဂ္ဂိုလ်ကဘယ်ဘဝရောက်သွားတယ်ဘယ်ပုဂ္ဂိုလ်ဘယ်ဘဝရောက်သွားတယ်ဆိုတာဒကာရမတို့နုသောပုဂ္ဂိုလ်ဟောတာနော်မှန်ပါပါတော်ကြမှန်ပါပါဘယ်ပုဂ္ဂိုလ်ဒီသေးသေးရှားမင်းနဲ့ဘယ်ရောက်သွားတယ်လို့ခင်ဗျားကအတိတ်များဆောင်အနာဂတ်များဆောင်ပြီးဟောတဲ့အခါဥက္ကမောင်ရဲ့တဲ့ဉာဏ်ဓုတဲ့ပုဂ္ဂိုလ်ဟောတာမှန်ပါပါဗျာဉာဏ်ဓုတဲ့ပုဂ္ဂိုလ်ကြတာဓမ္မတွေသာဆက်သွားတာပဲဟိမှန်ပါပါတော်ကြကြပါပါပုဂ္ဂိုလ်တ attva တတ်သေးလားမတတ်ပါဘူးဗျာဒါဘယ်ပုဂ္ဂိုလ်အတွက်ဟောတာပါလဲဆိုရင်ဉာဏ်ထက်တဲ့ပုဂ္ဂိုလ်အတွက်မမရစေခြင်းတဲ့ပုဂ္ဂိုလ်အတွက်ဒီတရားဟောပါမှန်ပါပါဟုတ်မဲ့ကိုမရလိုက်တဲ့ပုဂ္ဂိုလ်တွေတော့ကွာသူသုတေပြီးဒီကလာဟေးခိုးဖြစ်တဲ့ဟေးနှက်ဖြစ်တဲ့ဟေးဓမ္မမရလိုက်တဲ့ပုဂ္ဂိုလ်တွေကတော့တမျိုးပြောရအောင်မှန်ပါပါအခုဟောနေတာကတော့ဖြင့်ဘုန်းကြီးဟောနေတာကတော့ဖြင့်ဉာဏ်ဓမ္မတို့မက်ကိုချက်ချင်းရဖို့ဟောနေတဲ့တွေ့ပုဂ္ဂိုလ်သတ္တဝါမပါတော့မှန်ပါပါပါရဲ့လားမှန်ပါပါဗျာတွေ့တာလည်းတွေ့သိပဲမှန်ပါပါအင်းစိတ်မချရတဲ့ဒေါသစိတ်ပဲနောက်တော့ကစိတ်မလာဘူးမှန်ပါပါတော့ကစိတ်ချုပ်ကြတော့ပရိဒေဝစိတ်မလာဘူးပရိဒေဝကဥပါယကမလာဘူးမှန်ပါပါဒါဖြင့်နောက်ဆက်မှတွေလည်းဘာတွေပါလိမ့်မလို့ယုံနေတုတ်ကမပိုးရမချင်းဆက်နေမှလည်းဘာတွေပါလိမ့်မလို့ဥက္ကမောင်တို့ဥပါတော်မေးပြီမှန်ပါပါဓမ္မတွေပဲဆက်မှန်ပါပါသဘောကြရဓမ္မတွေဆက်နေတယ်ဆိုတော့ဩငါတော့မပါဘူးသူတော့မပါတော့သိကြပါရဲ့ဆုံနေရအဲ့ဒါဘာဖြစ်ပဲကြလဲသက်္ကာရရှိသက်္ကာရရှိသိချာဖြစ်တဲ့နည်းပဲရှင်းတာလားဒါတော့သိရင်ဘယ်တော့မကြောက်စိတ်သာချသောတာပန်တော့မတည်သေးဘူးမတည်တော့ဘယ်တော့မကြောက်ဩဓမ္မတွေဆက်ပြီးကြလားလက်ပါဖြစ်ပေါ်နေတာကိုသိသေးဘူးလားသိပါပါတရားလည်းပဲကလည်းဥပါယတာပြီးတော့ဖြတ်ဆိုအိပ်ပျော်သွားတယ်အိပ်ပျော်သွားတဲ့ဥက္ကမုံကြီးမှန်ပါပါအိပ်ပျော်သွားတာလည်းဘဝင်တုန်းဘဝင်စိတ်တွေနဲ့အိပ်သွားတာပဲမှန်ပါပါတစ်ခုချုပ်ပြီးတစ်ခုဖြစ်
တခုချုပ်ပြီးတော့အခုချုပ်ဟဲ့ဘယ်လိုပါလဲမလားဆိုတော့အိုးအိတ်စိတ်တည်းအစဉ်တိုင်းဖြစ်နေတာမှန်ပါလားဘယ်နဲ့ဆိုကြအိတ်စိတ်တည်းအစဉ်တိုင်းဖြစ်နေတာဒါဆိုတော့ဓမ္မတွေပဲမဟုတ်လားဗျာမှန်ပါပါပုဂ္ဂိုလ်ပါလေလားမပါပါဘူးတရားဓမ္မတွေကဓမ္မတွေပဲတန်းဖြစ်နောက်နိုးလာတဲ့အခါကျတော့အင်းနိုးလာတဲ့အခါကျလို့ရှိရင်ဖြင့်တဲ့နိုးတာနိုးစိတ်ကလေးပေါ်လာတာလေဒကာဓမ္မတို့ပုဂ္ဂိုလ်သတ္တဝါကနိုးတာလားနိုးစိတ်ကလေးပေါ်တာလားနိုးစိတ်ကလေးပေါ်တာအဲနိုးလာပြန်တော့ပုဂ္ဂိုလ်မပါဘူးမှန်ပါဘူးနိုးလာနေပြီကရာတွေးရနေဆိုပြန်တော့ဘူးတွေးစိတ်ကပေါ်တာပဲဒကာဓမ္မတို့ပုဂ္ဂိုလ်သတ္တဝါပါသေးလားမှန်ပါဘူးဟောဥက္ကမတော့ကျဲသွားပြီမှန်ပါဘူးနေကြသွားပြီဒကာဓမ္မတို့အော်ဒီလိုအစင်မှာဒီလိုပတ်ပြီကရာဒီလိုရဟလိုလဲနေတာပါလားဓမ္မကဘာရှားပြောစရာရှိသေးရဲ့လားမရှိပါဘူးကောင်းပြီဒါရင်ဘုရားဓမ္မတွေတက္ကရီပြုတ်ပါဗလားပြုတ်ပါဘူးဒါဖြင့်နောက်တစ်ချိန်နှစ်ခုချုပ်ဖို့လွယ်သွားပြီလွယ်သွားပြီဓမ္မတွေဟုတ်ဓမ္မတွေကလက်ပတ်ဖြစ်နေတယ်ဆိုတာဖြင့်ကောင်းကောင်းကျင့်ရပါလားကျင့်ရပါဗျာအော်နိဗ္ဗာန်မြာတွေငါများပါပြေဥမှာပါလေမလုံးနေမြတွေးကျင်ကြသေးလားဘယ်လိုတွေးမလဲတွေးအတွေးမှန်တွေးရင်ဘယ်လိုတွေးကြဓမ္မတွေဟုတ်ပါဗျာအဲသုတိဓမ္မတွေပရိသေစိတ်ဓမ္မတွေဟုတ်လားဘုံဝင်စိတ်ဓမ္မတွေကုသိုလ်စိတ်ဓမ္မတွေအဲဒေါသစိတ်ဓမ္မတွေလောဘစိတ်ဓမ္မတွေဒါတွေမသိဘူးမှန်ပါဗျာသဘောကျကျပါဗျာပုဂ္ဂိုလ်တ attva လဲတာဟုတ်သေးရဲ့လားဟုတ်ပါဗျာအဲအခုခေါ်တဲ့တရားဓမ္မတို့ချက်ချင်းမဆိုင်အောင်ဟောနေတဲ့တရားဖြစ်လေဆိုကြောင့်ပုဂ္ဂိုလ်တ attva ကိုငကူရတွေကပယ်ပြီးဟောထားတယ်မှန်ပါဗျာရှင်းကြလားရှင်းပါဘူးဘုရင်ပယ်ဟောပါလေပုဂ္ဂိုလ်တ attva ပယ်ဟောပါဗျာပုဂ္ဂိုလ်တ attva ပယ်ဟောတယ်ဆိုတော့ရှိလို့လားလို့မဲတဲ့ခါကျတော့အစ်စ်ကတော့မရှိတာမှန်ပဲမှန်ပါဗျာဒါပဲလို့ခင်ဗျာပုဂ္ဂိုလ်တ attva တက်လာပါလိမ့်မလို့ဘုရင်ဖြင့်သေးသွားလို့ကနှစ်ဖြစ်ရှာတယ်ဘုရင်သေးသွားတဲ့ခါဝတ်ဖြစ်ရှာတယ်ဆိုတော့အိုးရညာလူတဲ့ပုဂ္ဂိုလ်ဟောတာမှန်ပါညာရတဲ့ပုဂ္ဂိုလ်ကြတဲ့ဒီတိုင်းဓမ္မတွေလှည့်တာဟောရှင်းမလားရှင်းပါဗျာ။ဩော်ဒါဖြင့်ဒကာဓမ္မတွေဘုံရှိကံရှိဘုံဒုကံဒုတွေမို့အင်းဒိဋ္ဌိကိုကွာပြီ။ဒိဋ္ဌိကိုကွာသွားပြီ။ငါဆိုတာဒီတိုင်းမရှာစမ်းတွေ့ရပါဘူး။ဒါတွေလားတွေ့တယ်။ဓမ္မတွေ။ဩော်ဓမ္မတွေဒီခါသေးလောဘဓမ္မတွေ့လိုက်ဒေါသဓမ္မတွေ့လိုက်တွေ့ပြီ။တွေ့ပါဗျာ။ဒါနဲ့ဓမ္မမှာတပါးဘာများတွေ့ကြသေးတယ်ပါပါအဲဒါပြန်ဓမ္မစိတ်ကြီးလဲနေတာပေါ့မှန်ပါပါရှင်းမလားရှင်းပါဘာစိတ်ကြီးလဲနေဓမ္မစိတ်ကြီးလဲပါပါအဲပုဂ္ဂိုလ်သတ္တဝါတော့မလဲပါဘူးမှန်ပါဒါပြန်တန်တရားလဲတဲ့ပုဂ္ဂိုလ်ရှိပါသလားတဲ့ဓမ္မကလဲနေတာလားဓမ္မလဲနေတာအဲဓမ္မလဲနေတာကိုခင်ဗျားတို့ကတန်တရားကြီးจิตတို့လဲခဲ့လှပြီဆိုတော့တန်တရားလဲလဲခဲ့သေးတယ်จิตတို့လဲပါလိုက်သေးတယ်ဆိုတော့ဒီဓမ္မလဲနေတာမသိတော့ဘူးမှန်ပါจิตတို့ဖြစ်မှန်ပါရှင်းညာရှင်းပါဘူးဒီနေ့ကြဲကြဲဝန်းဝန်းဟောရတဲ့နေ့ဗရင်နေ့လည်းဖြစ်ကြဲကြဲဝန်းနဲ့ပြောရတဲ့နေ့ကိုကြဲကြဲဝန်းနဲ့လည်းဆိုတာဘုန်းကြီးဖြစ်ဝန်းသားလည်းမဆုံးပါဘူးမှန်ပါပါဘုရားတတန်တရားလုံးဘာတွေများလှည့်နေကြဓမ္မတွေပဲလှည့်ဓမ္မတွေပဲလှည့်ဩော်ဒါသန္တရာခေါ်တာပဲဩော်သန္တရာဆိုတာဘာပါလဲဓမ္မတွေပဲလှည့်ဒါဖြင့်ဒီဓမ္မတွေလဲနေတာကိုတန်ត្រာခေါ်တာပဲဆိုတာဥက္ကမောကောင်းကောင်းကျင့်တတ်ပါလားကျင့်တတ်ပါလားအဲ့ဒါညာလူတဲ့ပုဂ္ဂိုလ်ကြတော့ကွာမင်းတို့ဖြစ်စင်ဟာဒါပါပဲကွာဟောတာကလူပုဂ္ဂိုလ်ဟောဟာဟိုဘက်သွားတာနတ်ပုဂ္ဂိုလ်ဟိုဘက်သွားတာဗြဟ္မာပုဂ္ဂိုလ်လို့ဆိုတာဒကာဓမ္မတွေညာလူတဲ့ပုဂ္ဂိုလ်ဟောတာဟုတ်ပါရှင်းမလားရှင်းပါလားချက်ရှင်းထွက်ရတာပုဂ္ဂိုလ်ပေါ့မဲ့ပုဂ္ဂိုလ်ဟောတဲ့အဲ့ဒါတွေကိုဖြုတ်ပစ်ခဲ့ရတယ်။ဒါမှအနိစ္စပေါ့မှာ။ပုဂ္ဂိုလ်ထဲအနိစ္စမရနိုင်တော့ဘူး။ရနိုင်မှာမဟုတ်ဘူး။ရနိုင်ပါဘူး။ဒါကြောင့်တရားဟောနေပြီ။ဘုရားရှင်ဉာဏ်လုံးတဲ့ပုဂ္ဂိုလ်ဟောနေတစ်မျိုး။ဉာဏ်ရင်းတဲ့ပုဂ္ဂိုလ်ဟောနေတစ်မျိုးလို့မှတ်လိုက်စမ်း။မှန်ပါဘူး။ဉာဏ်လုံးတဲ့ပုဂ္ဂိုလ်ကြတော့ပုဂ္ဂိုလ်တက်ပြီးဟော။မှန်ပါဘူး။ရှင်းညာ။ရှင်းပါလား။ဉာဏ်ရင်းတဲ့ပုဂ္ဂိုလ်ကြတဲ့ဓမ္မနာမနဲ့ဟောတာ။မှန်ပါဘူး။ရှင်းမလားညာလုံးတဲ့ပုဂ္ဂိုလ်ကြတာပုဂ္ဂိုလ်ပါဘုရားဟာဘယ်ပုဂ္ဂိုလ်ကဘာဘယ်ရောက်သွားတယ်ဘယ်ကလာခဲ့ပြီဘယ်ရောက်သွားတယ်အင်းဒါဘုရုဟောတာပါညာလုံးတဲ့ပုဂ္ဂိုလ်ညာထက်တဲ့ပုဂ္ဂိုလ်ကြတော့ကွာဒီလိုမဟောတော့ဘူးဓမ္မစကြီးလည်နေတာပဲကွာသဘောကျလားညာထက်တဲ့ပုဂ္ဂိုလ်ကြတာဓမ္မစကြီးလည်နေတာပဲအဲ့တော့ဘုရုကနေနေချိုက်ချိုက်လေးလေးစားစားမှန်ပါလိမ့်မလဲလို့တွေးတော့မှဓမ္မရကမှန်တယ်ဘာသာပုဂ္ဂိုလ်ကမှန်ဘူးမှန်ပါရှင်းမလားရှင်းပါဘူးတို့တော့ညာထွန်းညာလုံးတဲ့ပုဂ္ဂိုလ်မှာပုဂ္ဂိုလ်နဲ့မှတတ်မဟောလို့ရှင်သူဟာ
ဘာမှနားလဲတော့မှာမဟုတ်ဘူးဘာကုသိုလ်မှလည်းမပြုတော့ဘူးဘယ်အကုသိုလ်မှလည်းသူရှောင်တော့မှာမဟုတ်လို့ပုဂ္ဂိုလ်တ attva နဲ့ဟောအကုသိုလ်လုပ်ရင်ဟောခွေးဖြစ်တယ်ကွဟောကုသိုလ်လုပ်လို့ရှင်ဟောနတ်ဖြစ်တယ်ကွပုဂ္ဂိုလ်နဲ့တားဟောမှန်ပါမှန်ပါဒီလိုမှမဟုတ်လေလေရှင်လေသူကုသိုလ်လည်းလုပ်ဖြစ်မှာမဟုတ်ဘူးအကုသိုလ်လည်းသူလုပ်ခြင်းရမ်းလုပ်ပြမယ်ဆိုတော့ဘုခမောင်တို့ဒကာတစ်တို့ဟောရပြီပါပဲမှန်ပါဗျာမဟုတ်ပါဘူးလားဟုတ်ပါဗျာဒါဖြင့်ဩတို့ဆရာခွန်ကြီးကတရားနှမြုတ်ထားပြီကလာတို့နားလည်မှုယနေ့စဟောပါလားဆိုတော့ပေါ်လာမှန်ပါဗျာမပေါ်လာသေးဘူးလားမှန်ပါဗျာတရားနှမြုတ်ထားမှန်ပါဗျာညာနှုတ်တဲ့ပုဂ္ဂိုလ်အတွက်ဆိုရင်ညာနှုတ်တဲ့လူအတွက်ဆိုရင်ပုဂ္ဂိုလ်နဲ့တည်းဟောမှန်ပါပါရှင်းပြီနော်ညာထက်တဲ့ပုဂ္ဂိုလ်ကြတာမှန်ပါပါဓမ္မအစဉ်နဲ့ဟောမှန်ပါပါကဲဥပအောင်ကောင်းကောင်းကျင့်တာကျင့်တတ်ပါလားကောင်းပြီဒါဖြင့်ဓမ္မအစဉ်နဲ့ဟောလိုက်တော့တက္ကရာရိရှိပြုတ်မှန်ပါပါပုဂ္ဂိုလ်နဲ့ဟောလိုက်တော့တက္ကရာရိရှိမပြုတ်ဘူးပြုတ်ပါရှင်းရမလားရှင်းပါပါပုဂ္ဂိုလ်နဲ့ဟောလိုက်တော့တက္ကရာရိရှိပြုတ်ပါဘယ်ငါလုံးငါရမှာပဲဆိုတော့သွားပြီမှန်ပါမလာဘူးလားငါလူငါငါနဲ့ဖြစ်မှာပဲငါပေးကမ်းလို့ရှိရင်ငါတော်ဘုရားပေါ်မှာပဲစဉ်းစားစမ်းပုဂ္ဂိုလ်နဲ့ဟောလိုက်တာဘာဝင်ကတ်လားတက္ကသိုလ်ဒါခွဲခြားသိပါခွဲခြားသိပါယနေ့ပြောတဲ့ဥစ္စာသမင်းညာအေးလို့ဘုန်းကြီးတွေဒကာရမတွေကမမှတ်လိုက်နဲ့ပုဂ္ဂိုလ်နဲ့ဟောရင်တက္ကရီဝင်တာမဝင်ပါနဲ့ဆိုလို့မရပါဘူးကောင်းကောင်းသဘောပါကြကောင်းရင်ဓမ္မနဲ့ဟောလိုက်တဲ့ဘယ်ဓမ္မဖြစ်တယ်ဘယ်ဓမ္မဖြစ်တယ်အင်းတွေးတဲ့ဓမ္မဖြစ်တယ်ဆိုရင်တဲ့ဓမ္မဖြစ်တယ်ဆိုတော့ရေဟောလိုက်တော့ပုဂ္ဂိုလ်တ attva မပါတော့ဒိဋ္ဌိကပြုတ်မနေဘူးလားပြုတ်ပါဘူးအဲဟိုလိုပဲငါလို့လို့ငါရရှိသေးရလားပြုတ်ပါဘူးအဲမရှိတော့ဘူးဆိုတော့ဩပုဂ္ဂိုလ်နဲ့ဟောရတာဒိဋ္ဌိမပြုတ်ပါလားဒါကြောင့်ဉာဏ်နှုတ်တဲ့ပုဂ္ဂိုလ်ဟောတာပါလားမှန်ပါဘူးရှင်းမလားရှင်းပါပါဉာဏ်ထက်တဲ့ပုဂ္ဂိုလ်ကျတဲ့ဓမ္မနဲ့ဟောလိုက်ကြတဲ့တက္ကရာဒိဋ္ဌိအပြုတ်ဟောချိုက်မှန်ပါဘူးဒါဖြင့်သူတွေရှာရမှန်တာကဘယ်ကမှန်ဟောရသမုတ်ပြီးမှန်တာသူကရှိပြီးမှန်တာမှန်ပါဘူးဒါဖြင့်သမုတ်မှန်နဲ့ရှိမှန်ဥက္ကမဘယ်အတည်ပြုဒီမှာဘောရလောကသမုတ်ထားကြတယ်မှန်ပါဘူးဒါရင်ထွာဒါကြောင့်သမှုရိသစ္စာတရားကပရမတ္ထသစ္စာဟောနေတယ်မှန်ပါဘူးရှင်းမလားရှင်းပါဘူးပုဂ္ဂိုလ်နဲ့ဟောတာကသမှုရိသစ္စာသမှုရိသစ္စာနဲ့ဟောရင်ဒိဋ္ဌိကဝန်းလာတာမှန်ပါဘူးသဘောကျလားသမှုရိသစ္စာနဲ့ဟောလိုက်ရင်ဟိုငါလူလုံးငါရတာပဲငါမကောင်းတာလို့ငါပဲကောင်းမှာပေါ့ဟောငါဝန်းလာမောမနဲ့ဆိုလို့မရဘူးဆိုတော့သိကြလားသိကြပါလားဓမ္မနဲ့ဆိုတော့ငါကမှဩဓမ္မရဲ့ရှင်နေဖြစ်နေတာပဲဆိုတော့ငါကတည်းကဓမ္မရှင်နေဖြစ်တာဖြစ်တာကိုဒကာဓမ္မတွေကသိနေတော့ဥက္ကမောင်ရဲ့ငါကိုဝင်ပြန်မပါဘူးပြန်ပါပါပါလေလားပါပါဩတော်ဖုဒ္ဒံတော်ပါပေါ့လားဒကာဓမ္မတို့အမှန်ဖုဒ္ဒံတော်ပြီနော်အမှန်ပါဖုဒ္ဒံကောင်းနေတာဖြင့်ဒါတက္ကရာပြုတ်တာသဘောကျလားပြန်ပါပါသူပြုတ်လို့ရှိရင်မစွေးမှန်းနဲ့တော့တဲ့ပတ္တရာဒိဋ္ဌိဥစ္စေရာဒိဋ္ဌိဟာသူပြုတ်ရင်ပြုတ်တော့မှာပြုတ်တော့မှာပဲတရားဓမ္မတို့ဘာမှပူဇော်မရှိတော့ဘူးကဲကျင်နပ်ပလားကျင်နပ်ပါတက္ကရာဒိဋ္ဌိပြုတ်ပလားပြုတ်ပါခန္ဓာထဲမှာပေါ်တိုင်းပေါ်တိုင်းဘာတွေများပေါ်နေကြဓမ္မပေါ်ပါဗျာခန္ဓာတစ်ခုလုံးကလည်းဘာတွေများစုနေလားဓမ္မပါဗျာအဲဓမ္မတွေကြီးစုပြီးဒီကရဏနေတော့ဩဓမ္မတက်တဲ့ပဲဓမ္မပုံစပဲဓမ္မအစုပဲလို့ဥပအောင်ဆိုးဆိုးမှန်ပါပါဗျာပုဂ္ဂိုလ်တ attva စုတော့ဟုတ်ပါဘူးရကြတဲ့စုနေတယ်မလဲဘူးဒီလိုမဟုတ်ပါဘူးမိမတွေစုနေတာဟုတ်ပါဘူးလေဓမ္မတွေစုမှန်ပါဘူးသဘောပါကြဘာတွေနဲ့စုဓမ္မတွေစုဩဒါတလုံးသိလိုက်ရတာခင်ဗျားတို့အပေကားပိတ်တယ်နော်အပေကားပိတ်တယ်ဒီအသည့်သေးတယ်သိရလို့အောက်မိတ်မနေကြနဲ့မှန်ပါပါဗျာဒုက္ခမဒါသေးသေးသွယ်သေးအသိလို့မှတ်ပါနဲ့ဓမ္မလည်းနေတာကိုသိလို့ရှိရင်ဓမ္မတွေဆက်ဆံနေတာသိလို့ရှိရင်တက္ကရာတွေကသေချာပြုတ်မှန်ပါပြုတ်သေးဘူးလားပြုတ်ပါဗျာဒါရင်အမှန်တန်ဖို့တန်သွားပြီဆိုတော့ကောင်းကောင်းသဘောပါကြဒါတက္ကရာတွေဖြောက်ပါအောင်မယ်ဆိုတော့ဟောဒီဓမ္မတင်းနံပါတ်ဒွေးလုံးချုပ်ပြီးဓမ္မတင်းနံပါတ်ဆိုတဲ့ဓမ္မတွေဆွေးလုံးလာတာပါမှန်ပါဗျာတင်းနံပါတ်ဒွေးလုံးချုပ်မှာတင်းနံပါတ်ဒွေးလုံးချုပ်မှာတင်းနံပါတ်ဆွေးလုံးလာစိတ်မချတဲ့ဆွေးလုံးမှန်ပါဗျာတဲ့နမတွေးမှုမှမရှိဘဲနဲ့ဆွေးမှုကမပါလာပါဘူး။ဒါပေမဲ့ဆွေးမှုရှိဖြစ်ပေါ်နေတော့ဥပအောင်တို့ဒကာတက်တို့ကစဉ်းစားတွေးမှုရှိသေးရဲ့လား။ရှိပါဗျာ။တွေးမှုကြောင့်ဘာဖြစ်တာလဲ။ဆွေးမှုရပါဘူး။အော်ဒါဖြင့်ဆွေးမှုဖြစ်တော့တွေးမှုရှိသေးရဲ့လား။ရှိပါဗျာ။အဲဒါရင်တွေးမှုလေးချုပ်သွားပြီဒကာတို့မှ။ချုပ်ပါပြီ။တွေးမှုဓမ္မလေးဘာဖြစ်သွားလဲ။ချုပ်ပါပါဗျာ။အဲတွေးမှုဓမ္မလေးချုပ်သွားတာကိုဒကာဓမ္မလေးညံလေးနဲ့ဒီကြားကနေသိသိပေးတယ်ပေါ့ဗျာ။နော်။ဘုမှုဓမ္မလေးချုပ်သွားတာကိုညာလင်းနဲ့တိတိပေးလိုက်တဲ့အခါကျတော့
เออเดี๋ยวจ้ะมะไข่งูมะเมียกูสระบ่มะล่ะบ่ครับเออบ่ล่ะเด้สกว่าตัตตระฤทธิ์ปยุกพอครับจม้าจม้าตีตรงนั้นตักกะปยุกแค่ครับดาเลยอ่ะไม่ใช่อูตวยหมู่ตวยหมู่ไม่ใช่มาทวยหมู่บ่ล่ะกูตีไล่ทะเพียงตวยหมู่ไม่ใช่ดากังงูไม่ตีอูล่ะตีครับเออตวยหมู่ไม่ใช่ดากังงูตีได้อ่ะไข่เนี่ยเมียได้โกโกธรรมอะไรอ่ะงาไข่เนี่ยงาเมียได้โหลยิรุยะได้ครับครับเพียงตัตตระฤทธิ์ไปเส้นมั้ยครับ ตะวะจ้ะจ้ะวาเซียนตัวละครับดีเลยดีเซียนตัวไปเนี่ยธรรมะอ่ะอเปอโหเจื้อสุดแล้วเดชิตรงนี้เราเพียงยะนี้อย่าชิ่มมาเลยมาแล้วบ่มาหมู่เนี่ยดีเลยธรรมะดิเดชิตาจอกอเปจ่าเราอุคมังชื่อกูไม่ชื่อครับดีเดชิตนี่จองเปจ่ะครับดีเดชิตนี่จองเปจ่ะนี่ล่ะยะนี้เราเพียงกูเดชิตนักขุตะกะเตเซียนเอาลูกไปไล่ไปครับไม่เซียนได้อูล่ะไม่มาครับก้าวนี่ได้นี่กูเซียนเนาะ ตัวลงชุบตัวไปบ่พอแล้วเนี่ยซวยลงอ๋อซวยลงบ่ได้สรแล้วธรรมะรู้ตัวลงสิลูกตัวลงสิลูกซวยลงเสียใช่ครับมั้นน่ะซวยจ้ะตัวลงสิครับเพียงอตวยอ่ะเจื้อสุอยู่ก็อโซบ่ล่ะเว้ยครับบ่ว่าจ้ะอตวยอ่ะเจื้อสุอยู่ซวยลงบ่ครับเพียงอตวยเป็นชุบตัวญาติแล้วจิตตัวมาอโซจั่นยิ้ดแต่สรได้เว้ยบ่ล่ะ อ๋อเจ้าอยู่ปัดได้ล่ะไม่ปัดตาตีไล่แต่เพียงอุเสราฤทธิ์สรปัดแต่เลยอยู่ไล่ตาอยู่ในเนี่ยมีแต่ครับอ๋ออตวยไม่ใช่ญาติแล้วอซวยเราจั่นยิ้ดเด้ครับบ่ว่าจ้ะครับแต่อุเสราฤทธิ์ก็ใช่ได้ใช่ครับไม่ใช่หรอกอุเสราได้ญาติธรรมะรู้ที่แบบก็อเปี่ยวเมียนไล่ตรงน่ะตัตตระฤทธิ์ชิงแก่บาเรอซวยปอลาราเมียนไล่แต่เพียงเลย อุเสราฤทธิ์เสียนตัวธรรมะนี่แหละนี่แหละลูกตีตรงน่ะตะกะฤทธิ์เสียนแก่เอ๊ะมันเสียนบ่เสียนมาไม่เสียนอย่างเดียวล่ะเสียนมาธรรมะนี่แหละนี่แหละลูกตีตรงน่ะบาบาฤทธิ์ตะกะฤทธิ์อ๋ออุเสราฤทธิ์ชุบตัวไปลูกตีไล่ทะเพียงอ๋ออุเสราฤทธิ์ชุบตัวญาติแล้วอซวยเราจั่นนี่ได้ครับอุเสราฤทธิ์ปยุกได้แล้วเจ้าจะเสร็จแล้วจั่นนี่ครับธรรมะจ้ะครับดาเพียงอ๋อ ဒိဋ္ဌိတွေတော့ဆင်းသွားပြီဒီကရမတို့ဒိဋ္ဌိသုံးမျိုးဆင်းသွားပြီနင်မလို့ရှိရင်တဲ့သက္ကရာဒိဋ္ဌိနဲ့ဥစ္စေရာဒိဋ္ဌိဟာဘယ်ကလာတာတုံးလို့မေးတော့မှသက္ကရာဒိဋ္ဌိကလာတာတဲ့ဒီကရမတို့မှန်ပါဗျာသက္ကရာဒိဋ္ဌိဥစ္စေရာဒိဋ္ဌိကဘယ်ကလာလားသက္ကရာဒိဋ္ဌိကလာတာအဲငါသိငါပဲဖြစ်မယ်ရှင်သက္ကရာဒိဋ္ဌိပဲငါသိရင်ပြီးတာကဘာမှဖြစ်ရှင်မရှိတော့ဘူးရှင
ေဘူးလားရှင်းပါဘူးကောင်းပြီဒါဖြင့်ဒီကဓမ္မတွေမှာအလွန်နေရာကျသွားပြီတို့ဆိုလေဒေရတိကပြောတဲ့အဓိပ္ပာယ်လေးသတ္တရတွေရှိတဲ့ပုဂ္ဂိုလ်များဟာဒီလိုဘုန်းကြီးရှင်မှလည်းတရားရမနာရဒီလိုစိတ်ဖြစ်စဉ်နဲ့ပြတ်မှုအဲနောက်အစားထိုးမှုဒါတွေကိုလည်းမသိရသေးဓမ္မတွေဆက်ဆက်ပြီးလဲနေတာကိုလည်းမသိသေးတော့ဒိဋ္ဌိ၃မျိုးစလုံးအကုန်ရှိတယ်လို့ဆိုရမယ်ခင်ဗျားတို့မဆုံးနိုင်ဘူးလားဆုံးနိုင်ပါဗျာဒိဋ္ဌိ၃မျိုးစလုံးအကုန်ရှိဓမ္မတွေလဲနေတာမသိရဲကတက္ကရာဒိဋ္ဌိကောင်းမရှိဘူးလားရှိပါဗျာသူရှိနေသက္ကရာဒိဋ္ဌိကလည်းရှိပါဗျာအဲကျုပ်ကြာလာပြီသက်ရှင်နေတာလို့ပြောချင်ပြောနေပါဗျာဟုတ်ကဲ့လားဥစ္စရာလေးဒီဓမ္မကလည်းသေလည်းပြီးတော့ပါပဲဗျာဆိုတော့လာရင်လာမှာပဲမလာပေဘူးလားလာပါဗျာကဲဒါလေးထောက်ကြည့်တော့မှဗျာဓမ္မတို့ဩတက္ကာလေးဒီမပြုတ်ရင်ကျန်တဲ့ဒိဋ္ဌိကြီးအကုန်လာမှာပါလားဆိုတော့ပေါ်လာမှန်ပါဗျာမပေါ်ကြဘူးလားပေါ်ပါဗျာဒါဖြင့်နေရကြပါပြီတဲ့ဘုန်းကြီးတို့ဓမ္မတွေမှာဒိဋ္ဌိ၃မျိုးဖြင့်စင်သွားပြီအဲ့တော့ဟိုးတဲ့ဒီသက္ကာရိတိကကြီးထွားလာလို့ရှင်ဥက္ကမုံသက္ကာရိတိပဲလဲကူးတတ်တယ်နော်မှန်ပါပါဗျာဥစ္စေတရိတိပဲကောကူးတတ်ပါဗျာသက္ကာရိတိကဘယ်လိုလုံးလို့မဲလို့ရှိရင်ဖြင့်တဲ့သက္ကာရိတိဓမ္မကလူသာသေးတယ်စိတ်ကလေးကစိတ်ဆိုတော့ဝိညာဉ်လေးပြားလေးကနတ်ပြေသွားတယ်လို့ဒီလိုရှင်ထင်ပိုက်မှန်ပါဗျာတပည့်ကြအဲ့ဒါဗုဒ္ဓဘာသာမှာရှိတယ်မှန်ပါအသက်ထွက်သွားပြီအသက်ထွက်သွားပြီမှန်ပါတပ္ပရာရိပါဘာလို့လဲဆရာတပ္ပရာရိဥပါရံဘာထင်လို့ခင်ဗျာတပ္ပရာရိအသက်ဆော့သွားတယ်အမရိတ္တဓမ္မတို့ဒီရင်သူတော်မလေးတခုချုပ်ပြီးတခုဖြစ်နေတဲ့ဥစ္စာလေးပဲအဲ့ဒီဥစ္စာတက်ဆော့သွားပြီလို့ပြောနေပြန်တော့သူကဘယ်တော့မှမသေးတဲ့အိပဲပဲမှန်ပါဗျာလောကီမှာပြောကြလို့ရဆိုတော့ကျက်တိရေကခြိုင်လေးရဲ့ကျက်တိရေအိမ်လေးရဲ့ထဲတယ်ဒီအိမ်မကြိုက်ပါဘူးဆိုရင်ဟိုအိမ်ပြောင်းတဲ့ကျက်တိရေလို့ဖြစ်နေတယ်အဲ့ဒီကြတဲ့ရေသေးတယ်လို့သဘောပါသေးရလားမပါဘူးအိမ်ကြောင်းနာတာပါမှန်ပါဘူးဒီကနေ့အိုလို့ဆွေးလို့
နက်ခံတယ်သူသွားပေါ့ဒုက္ခဘယ်များရောက်နေရှာပါလိမ့်နော်ဘုရားဓမ္မတွေကမသုံးရဘူးလားအင်းတို့မေတွေဘယ်များရောက်ပါလိမ့်ဩဘယ်များရောက်ပါလိမ့်ဆိုတော့သွားလို့သူကရှင်းမလားဘယ်များရောက်ပါလိမ့်ဆိုတော့ဘယ်လိမ့်ပဲပါလိမ့်သမီးကသွားတော့ဒီကသွားတာဟာဒီကသွားတာလာအောင်ပါပဲလာလို့ရှင်းတာပါလိမ့်ဒီဆက်ပါအဲဒီဓမ္မတွေဖြစ်လိုက်ချုပ်သွားလိုက်ပေါ်လိုက်ထုတ်သွားလိုက်ပေါ်လိုက်ဆိုတာလေးကိုနားမလည်လို့ရှိရင်ဖြင့်တဲ့တက္ကရာရှိကိုပြုတ်ပါမပြုတ်ပါဘူးအခုတော့သိနေပြီဒကာဓမ္မတွေကဩအတွေ့ချုပ်ပြီးတော့ဘာသာဘာလေးနေရာတော့မရှိဘူးအင်းဆိုးချုပ်ပြီးကြလားဆိုရင်လည်းမလာပါဘူးမလာဘူးလားဆိုရင်လည်းချုပ်ပြီးဘူရနာလာမှာပဲဘူရနာလာပြီးအလုံးကိုပြင်းထန်တဲ့ခန္ဓာကိုယ်ပြည့်လဲကျင်တာကြီးလာနေတယ်မလာဘူးလားလာပါဗျာ gain လာပြန်ငါဓမ္မတို့စိတ်ရှင်တွေကခန္ဓာရှင်ကြီးတွေကလည်းဆိုလို့ရှိရင်ဖြင့်တစ်ခုချုပ်တစ်ခုဖြစ်တစ်ခုချုပ်တစ်ခုဖြစ်တာရှိတယ်ဘယ်သူကတွန်းနိုင်တဲ့သဘောပါသေးလဲမပါပါဘူးဟောဒီလိုသိသွားတာသက္ကရာဒိဋ္ဌိကိုဓမ္မတွေရှိသေးရလားရှိပါဗျာအင်းတစ်ခုချုပ်ပြီးတကယ်လားတစ်ခုဖြစ်တာသာရှိတယ်အကြောင်းကျိုးတော့ဆက်နေသေးတယ်ဆိုသဖြင့်လေဥစ္စေရာဒိဋ္ဌိကိုရှိသေးရဲ့ရှိပါဗျာ။ဟုတ်ပြီတဲ့ဒါဖြင့်သက္ကရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကဘဝပြောင်းမွေးတဲ့ပုဂ္ဂိုလ်သက္ကရာဒိဋ္ဌိရှိတယ်။မှန်ပါဗျာ။ဘဝပြောင်းမွေးတဲ့ပုဂ္ဂိုလ်ကဘာလဲ?သက္ကရာဒိဋ္ဌိပါဗျာ။ကိုယ်ဘဝလေးကိုပြောင်းမွေးနေတဲ့ပုဂ္ဂိုလ်ကသက္ကရာဒိဋ္ဌိကြောင့်ပြောတာလေ။မှန်ပါဗျာ။ရှင်းမလား?ရှင်းပါဗျာ။ဘဝပြတ်တာကိုအယံသဘောကျတဲ့ပုဂ္ဂိုလ်ကဥစ္စေရာဒိဋ္ဌိ။မှန်ပါဗျာ။သဘောကျ?မှန်ပါဗျာ။ဘဝပြတ်တာကိုသဘောကျတဲ့ပုဂ္ဂိုလ်ကဘာလဲ?ဥစ္စေရာဒိဋ္ဌိ။အင်းဘောပြလို့ရှိရင်နိဗ္ဗာန်မဟုတ်လားသူကနိဗ္ဗာန်လားသဘောမကျဘူးဒီခန္ဓာကြီးသူကလေးရတဲ့အေးလာတယ်ဆိုတော့လူမိုက်တွေးကြီးပေါ့ခမောင်ရာမှန်ပါပါတေရန်အေးလာတကွာဒီခါလေးမလုံးကြဘူးသုံးကြပါလားဒီအေးလေးမလုံးမှန်ပါပါအေးရတော့အပတ်ရှိရမရှိပါဘူးဗျာအဲ့ဒါကိုတေရန်အေးလာတကွာသူတေတော့ဘာမှမဟုတ်သူသူရဆွေးရမရှိဘူးကွာဆိုတော့ဗာဒိရှိဖြစ်သွားတယ်ဥစ္စေရာဖြစ်တယ်အဲဥစ္စေရာတွေကလည်းဘဝကိုအယံမုန်းတယ်မနောသက္ကရာဒိဋ္ဌိကဘဝကိုအယံခင်တယ်မနောပါဘုရားကြပါဘုရားကောင်းပြီဒါဖြင့်ဘုန်းကြီးတွေဓမ္မတွေမှာအခုသက္ကရာဒိဋ္ဌိပြုတ်ကလေးကအကြောင်းကျိုးအကြောင်းချုပ်လို့အကျိုးပေါ်တာကိုလည်းဆရာဘုန်းကြီးကဟောလိုက်တဲ့ဖြင့်ဩဘဝပြောင်းမွေတဲ့တဏှာကိုရှိသေးရဲ့ဘယ်ရှိရင်လည်းတစ်ခုချုပ်ပြီးတစ်ခုပြည့်နေတာပြောရပါရဲ့လားမပါပါဘူးဗျာရှင်းပြီနော်ဘဝပြတ်သွားတာဆိုတာလေဒါတွေဘာမှမရှိဘူးဆိုလို့ရှိရင်လေအင်းဒီလိုဖြစ်ပြဖြစ်ပြဖြစ်ချုပ်ဖြစ်ချုပ်ဒါတွေဘာမှမရှိဘူးအဲ့ဒါကောင်းတယ်လို့ယူလိုက်ပြန်လို့ရှိရင်လေဒကာရမတို့ဥစ္စေရာလေးဒီပဲသွားမှန်ပါဘူးဥစ္စေရာလေးဒီရှိနေပြန်လို့ရှိရင်နိဗ္ဗာန်သဘောမကျပြန်ဘူးမှန်ပါဘူးရှင်းပြီနော်ရှင်းပါဘူးကောင်းပြီဒါဖြင့်ရှင်သန္ဓေဘာဖြစ်တော့မေးရတော့မယ်မှန်ပါဘူးရှင်းစန္ဒတွေကလည်းဆိုလို့ရှိရင်ဒီဒါလေးတွေကိုအိဋ္ဌကမုပ္ပါဒုက္ခသူသူကိုယ်တိုင်းတော့နားလည်တာမဟုတ်ဖဲနဲ့သူကိုဆရာတွေကယန္တာတွေကဟောရတယ်ဖြစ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 ်ဒီရှုပ်ပြီးဒီကလာနေလိုက်တော့ဖြစ်ဖြစ်ကလေးတွေကပြလိုက်လို့ရှိရင်ဖြစ်ပြီးပြပြလိုက်ဖြစ်ပြီးပြပြလိုက်ဖြစ်ပြီးပြပြလိုက်တော့ဟူဒါမကြိုက်ဘူးမကြိုက်ဘာလို့မကြိုက်တုံးလို့မဲတဲ့ခါကျတော့ခိုင်နေတာကြိုက်တယ်မှန်ပါတက္ကရာလေးရှိမှန်ပါတော်ကြတက္ကရာလေးကြီးရှိနေတဲ့အတွက်ပြက်တာလေးမြင်လိုက်ရင်တုံ့နှုတ်ဩနေရမရှိတော့ဘူးခက်ပြီဩနေရမရှိတော့ဘူးခက်ပြီတရားဓမ္မလေဆန္ဒမှာဘယ်နဲ့ဖြစ်သွားတုံ့နှုတ်ပါတုံ့နှုတ်ပါသူကလည်းကဘာလေးကြီးရှိနေတက္ကရာလေးကြီးရှိတော့ပါတက္ကရာလေးကြီးရှိနေတယ်သူကခိုင်မြဲတာသဘောကျနေတဲ့ပုဂ္ဂိုလ်ဟာအင်းကောဒိဋ္ဌိကလည်းခွာမထားတော့ခိုင်မြဲတာကိုပဲသူကကျင်တော့ပြီးဒီကလာနေတော့ဘုန်းကြီးတို့ရာဓမ္မတို့အပြက်ကလေးတွေတော့မြင်ပါရဲ့နော်မှန်ပါမြင်နိုင်မြင်နိုင်သူတုံ့ဟုတ်မှန်ပါဘယ်အကုန်လုံးဆိုရလဲလာပြန်နေတုံနဲ့တုံ့ဟုတ်တယ်နော်ဘာအကုန်လုံးဆိုတာဟုတ်လားဒါဖြင့်အတ္တဒိဋ္ဌိကလည်းရှိမှန်ပါအင်းသောကရာဒိဋ္ဌိကလည်းသူရှိနေတယ်ရှိတော့ဝိပဿနာရှုခြင်းကြောင့်သူ့မှာမဲ့မရတဲ့ပင်အပြစ်တောင်သိနေသည်မှန်ပါဘာဖြစ်လို့လဲဒိဋ္ဌိမပြုတ်ဒိဋ္ဌိမပြုတ်ကျင်းလားဗလားကျင်းပါဘာဖြစ်သွားလဲဒိဋ္ဌိမပြုတ်ဘူးဒိဋ္ဌိမပြုတ်လို့ဘဝကြဒါလည်းငဲ့ဖြစ်သွားတဲ့ခိုင်းနဲ့ဆိုတဲ့ဓမ္မတွေဟာဗာဒိဋ္ဌိတွေတုံးသတ္တရာဒိဋ္ဌိတွေဟုတ်ဓမ္မတွေငဲ့ဖြစ်သွားတဲ့ခိုင်းနဲ့လို့သူဆူတောင်းနေတယ်ရှင်ဖြစ်သွားတဲ့တချွန်းနဲ့လို့တောင်းမိတယ်အထိပ္ပယ်ဟာဘာပါလိမ့်မလို့လို့မေးတော့ဟောဒီဓမ္မတွေဖြစ်ချုပ်နားမလဲလို့တောင်းမှန်ပါပါ
Bogo that was it. I long yanu lebogu, a little Malisama. Where am I down? I long yanu lebogu, do you want mommy and a bogu, a low? But if you didn't know the mother, Davian, do you want Avon? I should do that, I'm a son. Yabam, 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 Pagado, and you know, I can be ya, and you love me, Gaia, Candia, Lavidri, Nidan, and I waited in the door by you. What I do? Talk about I see Nelson, Benu, Adoadu, me, I will go out and go to Barido. Tobaja, talk about another guy, I see name, Benu, Adoadu. Yeah, yeah. Should be a little women in it. Yeah. Come on, where is a goon? Yeah, they are. Tobaja, she's all good. Sana Adoa, I got a maru, Ninjara. Yeah, my mother. I'm just leaving and I ain't to none of them. Two of the Ajayan. Kaimira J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 ayan. Soon they are in the day. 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 They are in the ว่าจ้ะจ้ะแล้วดูดอลูซื้อนี่เลยสรุปว่าจ้ะครับดาเนี่ยเสียนน่ะครับคนนึงอ่ะเยอะแล้วต้องอยู่ผิดขึ้นน่ะไปได้อะไรมารู้ธรรมะนี่ล่ะชื่อก็ฉุดตัวละเว้ยลูกตีไล่ไปเพียงบาดีอยู่ครับครับชุบตัวละเว้ยนอกธรรมะเราเพียงสาธุไปเคยเลยลูกตีเพียงตัวเลยเออล่ะกิสสานะหน่วยเพชรได้ยังดีแล้วพอบาดละกว่าเด้เอ้อล่ะไต่ไม่ชุบจําบ่าไม่ชุบจําบ่าสรุปเสียนน่ะชุบใครกูเยอะเลยแต่ก็อุเสียละตะกายาชุบไปไม่ชุบจําบ่าครับเสียนเน
ကာယသရဥစေရာဖြုတ်ပြီးတော့မင်းရှုစမ်းမှာမင်းဓမ္မအစဉ်ကိုသဘောပါကြ။မှန်ပါဗျာ။ဒါဥပဒနာရှိခြင်းလို့ရှိရင်ဒိဋ္ဌိဖြုတ်ပြီးမှရှု။မှန်ပါဗျာ။အဘိဓမ္မရှင်းကြ။ရှင်းပါဗျာ။ဥပဒနာရှိခြင်းတဲ့ပုဂ္ဂိုလ်ဒိဋ္ဌိဖြုတ်ပြီးမှရှုကြစမ်းပါလို့ဆိုတာဒိဋ္ဌိဖြုတ်ခြင်းလို့ရှိရင်လည်းဗန္နာလေ။ခန္ဓာပရိစ္ဆေသမုပ္ပါနားမလည်လို့ရှင်ဘယ်ဟာကိုရှုเสียမြန်မြန်ရသေးလဲမမြင်ပါဘူးဗျာဘာလို့ရေးကြည့်တယ်ဆိုတော့ပေါ်သေးဘူးလားပေါ်ပါဗျာအေးဒါကြောင့်သိပြောတဲ့တရားနေပြောတဲ့တရားဆိုတာဒကာဓမ္မတွေဝမ်းမြောက်ကြပါမှန်ပါဗျာအမှန်ထူးချပါတယ်နော်မှန်ပါဗျာအမှန်ထူးချပါတယ်ဒကာဓမ္မတို့ခိုင်းတာဖြင့်ရှင်းဆန်းတာနှစ်ပေါင်း40တဲ့ဒကာဓမ္မတို့ဒီဒိဋ္ဌိသက္ကာယဒိဋ္ဌိနဲ့သောတရာဒိဋ္ဌိနှစ်ခုလည်းပူးနေလိုက်တာ40တိုင်တိုင်ဟုတ်ဒီကဖြစ်နေရရှုလိုက်တယ်လေလုံးလို့မှန်ပါဗျာ။ဘာဖြစ်နေလဲဆိုတော့ဥက္ကမဆွဲချက်တင်နိုင်မလား။တင်နိုင်ပါဗျာ။အင်းသက္ကာယနဲ့သတ္တရာရှိ။မှန်ပါဗျာ။တပည့်ကြ။ရပါဘာရှိ။သက္ကာယ။ဒါဖြင့်သက္ကာယရှိရင်သတ္တရာတော်လည်းကောင်းဥစ္စေရတော်လည်းကောင်းနှစ်ခုတစ်ခုလာမှဥပအောင်ဒေချာမှမှန်ပါဗျာ။သက္ကာယရှိရင်သတ္တရာတော်လည်းကောင်းဥစ္စေရတော်လည်းကောင်းဥစ္စေရတော်တော့လာရမယ်။မှန်ပါဗျာ။ရှင်းမလား။ရှင်းပါ။ကောင်းပြီဒါဖြင့်အခုလိုမင်းကွာတဲ့ဆန္ဒဒီသက်ဒီတက္ကရာဖြုတ်ပြီးတော့မင်းရှူစမ်းမှဆိုပြီးဓမ္မအခွင့်ကြီးပြောသလိုပြိဿသမုပ္ပါပြောပြီးတပည့်ကြဘုန်းကြီးပြောသလိုကဲဒကာဓမ္မတွေကပြန်ပြီးတရားဆရာစုတွေးလုံးတွေးလုံးချုပ်သွားတော့ဘာလာတွေးလုံးချုပ်သွားတဲ့ခါကျတော့ဘာလာတော့ဆိုပူလုံးဆိုကြပါလိမ့်မယ်နော်ခြေလုံးချုပ်သွားတော့အဲဘူလုံးပြက်လာတယ်ဆိုတော့ရှင်းရပါလားအဲတော့ကဘောဗျနောက်ကြတော့အဲဘူလုံးနဲ့ချုပ်ပါငိုလုံးနဲ့လာတာပဲမလာဘူးလားငိုလုံးနဲ့ချုပ်တာခန္ဓာပြက်လဲတဲ့ဥပါယသဆိုတဲ့အလုံးရောတာပါဩော်ဒါဖြင့်ဒကာဓမ္မတွေသန္တာမှာတွေးလုံးချုပ်တော့ခြေလုံးလာတယ်ခြေလုံးချုပ်တော့ဘူလုံးလာတယ်တဲ့ဘူလုံးလာတော့မှမြေကြတယ်ငိုလုံးလာတော့တယ်ဆိုတာသဘောကျငိုလုံးလာလို့ရှိရင်ပြက်လဲတာလာတော့တာသဘောကျငိုလုံးလာမလာတဲ့ပုဂ္ဂိုလ်ပြက်လဲတာဘယ်သူများတွေ့ဘူးတော့ငိုလုံးကြည့်လာပြီရှင်မင်းရဲ့ဒိုင်းမနှမြောတော့ဘာဝိဒိခန္ဓာကြီးပြက်လိုက်တော့မှရှိပြက်လဲခိုင်သဘောကျဒါဖြင့်ငဃဓမ္မတို့တွေ့လုံးကဘုရင်ကျေးဇူးပြုလို့တွေ့လုံးကျေးဇူးပြုတွေ့လုံးရှိတယ်ရှင်ဒါဖြင့်တွေ့
ตัวเนี่ยตัวลงเนี่ยแหละเสร็จแล้วผิดเสร็จแล้วผิดไม่สนใจมึงสนใจครับตัวลงเนี่ยเสร็จแล้วผิดเสร็จแล้วผิดเสร็จเด้อผู้กำมาเนี่ยไม่ได้อย่าได้ครับเออได้เสร็จแล้วผิดเสร็จแล้วผิดเสร็จเด้อผิดนี่ต่อจากทุกข์ทุกข์อยู่เด้อมาแล้วตัวลงก็คือลงมาเป็นน่ะโซ่ยะมั้ยทุกข์ครับผิดแล้วทุกข์มาแล้วยัดแล้วทุกข์เออล่ะเสียนั้นน่ะฮอดน่ะบุญญาฮอดเลยไม่อยู่เนี่ยตัวลงนี่ทุกข์อะไรอย่างนั้นน่ะผิดแล้วทุกข์ครับเออ ดูลงนี่ทุกข์อะไรอย่างนั้นน่ะผิดแล้วทุกข์ครับเออดูลงนี่อ่ะผิดบ่ล่ะอะไรอ่ะทุกข์ครับเป็ดก็แล้วทุกข์ครับเออก็แล้วชวนลงนี่บ่อย่างนี้ได้อะไรมาแล้วผิดเลยก็บาไปเลยทุกข์ครับเออเป็ดเปลี่ยนแล้วทุกข์ครับอ๋อล่ะเป็นปู่ลงนี่ล่ะอย่างนี้ได้อะไรมาแล้วชวนลงแล้วชุบบ่พี่ปู่ลงนี่อะไรบ่ล่ะเลยทุกข์ครับเออเป็ดก็ทุกข์ครับเป็ดก็แล้วบ่จ๊ะ แกปู่ลงเนี่ยฉုပ်ตัวละงูลงนี่ล่ะบ่างูลงเนี่ยบาบาเลยทุกข์เออปิสสะละบาบาเลยทุกข์เออเป็ดตัวละทุกข์เออกูเป็ดแล้วเนี่ยลงเนี่ยละเป็ดจะมาอูทุกข์ครับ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 ทุกข์คร
No baller, Doka. Any baller, I shall go. Doka. Oh, Gandra de Kuluma. Doka said, Lera Bala. Bobby, Bobby. Bandra de Kuluma. Doka. She is not Yavala. Bandra de Kuluma. Doka said, Lera. Come here, Len. I'm not saying, I'm not saying, Kuga. And you know that bullet that Sweden, Sweden, that bullet that. Hola, name Nagula, eh? Can I go over your name? She's named Lapsella, eh? Mabiojab. No, I know that. The dear who, the other will be the other will be let you lose out of it. Yahoo, Palagano. The Baja, who the other do you know? The Baja, the lady. The Baja, the Sweden, the other, you know. And the other got a matter, she knew that do like, and do not know where they do like, you know. ดูเลยกันเนาะดุขะเสร็จแล้วครับครับเจ้าเดี๋ยวเรามาดูมะด้วยเลยเนาะครับมะด้วยเลยเนี่ยพอไล่เด้มะด้วยเลยเนี่ยดูจนเลยရှင်พระอ่ะอ๋อนี่อกุบอลาดุขะทุกข์ทิศาบาลาลูกตุ้ยครับตุ้ยจนเลยရှင်กว่าอะไรไม่น่ะดีกว่าอกุบอลาดะมาเลยบริษัทมึงอ่ะอสาเลยบอลาดะอ๋อดุขะทิศาเลยบอลาบอลา นอกจากบอลอะไรเลยดูสิตุยตัวซ้ําบาดิตุยเนี่ยนี่ลูกนี่ตุยซ้ํามาครับอุกมาตุยได้ป่ะมาครับนึกว่าเค้าเนี่ยก็คอนเซนต์ทําเนี่ยอีกอย่างไอ้ไม่เปล่าเนี่ยเสร็จไล่ตากုံนี่ล่ะบ้ามาเจื้อเหมียวครับเหมียวล่ะบ้ามาเจื้อเหมียวสรุปบอลล่ะบอลเออถ้าเห็นแล้วก็ตุยลงกูตุยมาแล้วไม่ฝันยอมมาเค้าเนี่ยก็อเปยยกผู้อยู่ทุชันครับครับบอลล่ะครับตุยได้ก็ ดูแต่ตะลุมันเลยลูกขมอยกูเชิญให้จําชาเลยเลยบ่าวเข้าล่ะเออดูเห็นเวลาบาเรียนติสสาตุยครับบ่าวเออธรรมะนี่ดูเห็นครับครับตะบะจ๋าครับเนี่ยบาชาตุยเหรอปูชาชาตุยมันน่ะสุจังปูชาครับบาเพลโลเอเนี่ยลูกดุบะดิยอดดาเวไม่เอาล่ะปูชาชาตุยก็บาเพลโลเอเนี่ยลูก ရဟန်းမရဲအင်းနေတဲ့ထဲကပူဇင်ပါတယ်ဆရုပ်ဆရာတိခင်ဗျားတို့ကမင်းနဲ့ကြံတော့မရသရုံးလို့မေးတဲ့ခါကြားလို့ရှင်ဓမ္မဖြစ်စင်တွေကိုသဘောမကြလို့မှန်ပါပါဗျာရှင်းမလားရှင်းပါတောင်းမိတာနဲ့မေးလိုက်ရှင်းစမ်းလားဘယ်နဲ့တုန်းကွာဒီဖြင့်ငါမြတ်ပါသေးလားကွာမေးပြီမှန်ပါပါကဲဒကာတော်မတွေပဲတွေ့လုံးနေကိုငါပါရင် ช่วยลงเนี่ยมาเออกูลงเนี่ยมาครับเออกันแล้วพี่เลยเนี่ยตะโบนี่ปอดาก็ขาวครับครับบาดีน่ะบ้านี่บาดิครับครับธรรมะเนี่ยบาเตสสารนี่ก็ตั้งนี่บาดิเออทุกข์เตสสารนี่ตั้งนี่เลยสมมุติพ่อนี่ก็ดกาธรรมะเนี่ยดีจ้ามาญาณนี่ဝင်มาวะดีจ้าช้าๆก็ဝင်อ่ะชุบๆเลยครับธรรมะจ้าๆล่ะดกาธรรมะ ကောင်းပြီဒါဖြင့်မင်းဒီဖြူလေးကြီးကြားလေးကိုမဝင်လို့ကာလပတ်လုံးဖြင့်ခင်ဗျားတို့ဒီကားလို့ဆိုရင်ဖြင့်တွေးလုံးနဲ့ဆွဲလုံးဖြစ်တော့မယ်မှန်ပါဗျာ
Baja, Bane Basham. Tulunga Badesa. Sulunga. Again, Nevan Sure, the Aramar, Tulung Chuin, Sulunga, the Aru Nevanko. Papa, Tulung Chuin. The lady Nevama, my own Suji, but a Sulung Malaya. ละบ่ละบ่ละบ่นี่บ่นซะดาคณะนิพพานเนาะครับเดี๋ยวจะนิพพานมันละห้องมาบ่ได้ก็ไถ่ธรรมนิพพานก็พอละครับได้ธรรมนิพพานก็พอละตื้อลงไว้สุไล่เลยสิเพิ่นตื้อลงก็ดาผิดๆมันแก่ดอกะธรรมะรู้สุลงลงมาล่ะสิครับละนั่นมานั่นมาเนี่ยซ้ําบ่ตื้อยาสิบ่ผิดเลยสุจินเด้อโหล่ะบ่ชุบจะซ้ํามันจะจุ๊กๆนี่จะเนซ้ํายาสิ ดิจ่องตั้วจังตัวเปลี่ยนเลยจังไอ้เฉยเนี่ยยอมไม่ครับบ่จ๋าเออเราอยู่ซ้อดาแล้วแหละดิเมนน่ะหาเลยอโปไว้ไม่ครับเอาล่ะแล้วรู้มาปวดจิตกันมาหมดป่าวใช่มั้ยล่ะก็มีดาเนี่ยธรรมะรู้ตวยลงโกเค้าเนี่ยรู้ดิตวยลงเนี่ยรู้ไม่อยู่เนี่ยเดชะธรรมะทุกข์เว้ยสุบิทุกข์ธรรมะทุกข์เว้ยแล้วตวยชะครับเจตุกขาเจตุกขาล่ะนานะชุจิตาชุจิเห็นบริชุบตั้วมาเทียนญา ဆွေးလုံးကိုပူလုံးကိုမဲ့နေနေကြဆွေးလုံးကပူလုံးကိုငိုလုံးကိုဟမ်ခဏကပြည့်လဲတဲ့ဥပါယတာလုံးကိုမဲ့နေတယ်ဆက်ဆိုပါဘာဖြစ်လို့ချုပ်ရတယ်မဲ့ဝင်လို့မဲ့ဝင်လို့မဲ့ညာဝင်လာလို့ဘာကြရလဲဒါပြန်မဲ့ညာနေဟာရသုတိတရမက္ကဒသရေနာနှလုံးကိုအေးနေတာဖြစ်မဲ့ဖြစ်ရှိတယ် ตัวเราชุบตัวลงสิได้ล่ะกูนั่นลงหาอยากดูนั่นลงนี่พอมาด่าไว้สิดอกตัวไว้สิมาดอกแต่นั่นลงโอ้เอ้ยสิดาบลูกไม่ได้เจนน่ะบล่ะไม่ได้ดาเนี่ยการะมะแล้วนั่นลงโอ้เอ้ยสิได้แม็กโกขะมะรู้ไปดาเว้ยครับขะมะรู้ก็งิ้วดีโบขึ้นเลยไม่เปล่าดาฟูตบอดจักล่ะงิ้วดีโบขึ้นเลยใช่นะแล้วตัวไปซูเนี่ยสิเอาล่ะอะเส้นไหนก็ไปอ่ะสิอู้ อะเส้นไหนก็ได้ก็ได้เดี๋ยวจะนั่นแหละตบจักล่ะอะเส้นไหนก็แล้วก็ต่อว่าไม่ต่อดาเพิ่นธรรมะเลยตวยลงบ่ยังบ่แล้วว่าแม่นๆเจ็บๆสิบ่ตวยได้ญาติเฮาอู้บ่ล่ะแล้วอภิเษกขะครับแยกต่อแล้วแยกทุกข์ไปแล้วนอกกันนี่ชุไล่ได้คาจะเลยสิเพิ่นตวยลงนอกก็ชวยลงชุบครับปูลงชุบครับโหลงก็ชุบครับคณะเพิ่นแล้วๆลงเนาะอะเป็นชุบเด้อสรอกธรรมะเลย ချက်ချင်းကိုအာကာလီကအခမင်းကျုပ်ပြီမှန်ပါဗျာဘုရားဘာလဲတော့အခမင်းကျုပ်ပြီအခမင်းကျုပ်ပြီတော့မင်းမရောက်ကျုပ်ပြီတော့ဆိုတော့ဒကာရမတို့ဒိဋ္ဌိ၃ပါးပြုတ်ပြီးဒီကာလရှုလိုက်တာဘုရားမှန်ပါဗျာအဲရှေးဓမ္မမှာဓမ္မသာလို့ဆိုတာဥက္ကမုံသိပြီသားမှန်ပါဗျာဓမ္မကလည်းမခိုင်နာလည်းမသိလိုက်ဘူးသိပါတယ်အဲမခိုင်နာလည်းသိလိုက်တယ်တွေ့တတရာကိုပြုတ်ပြီးဘုရားဓမ္မလို့သိတော့ငါတက်ကာပြုတ
ไม่ใช่แต่มาล่ะนะเสื้อลงมาไม่ได้เลยโกกะเดี๋ยวมาดูเอ้นี่ว่าจองอยู่ดูเสร็จတော့มาပဲဆိုပြီးဒီကာလဆွေးလုံးကြီးဥတော်ဆက်ดูเสร็จတော့มาပဲဆိုတာတိတော့ဥစေတာလေးတွေဆိုတာပြတ်တယ်လို့ယူတယ်ယူပြသေးရဲ့ဒါဖြင့်မက်ဒီကာလို့ဆင်ဖြင့်ဒီကာမှာတို့တတရလမ်းကိုလည်းသူမလိုက်ဘူးမလိုက်ဥစေတာလမ်းကိုမလိုက်ဘူးအင်းဒါဖြင့်ခိုင်းတယ်လမ်းခိုင်းတယ်လို့လည်းသူမယူဘူးပြတ်တယ်လို့လည်းသ
ไม่ว่าจะเนี่ยเบลามาตัวเนี่ยตะกระอุเสราฤอเลมาตัวเลยสรุปเตชะบล่ะเตชะบล่ะเออตะกระก็อยู่ได้ล่ะอยู่ป่ะโหดีเป็ดนี่เนี่ยตุตะกระไม่อยู่หรอกอะไรวะนี่ดูลงนอกก็ชวนลงมาสรุปก็ตุงตรีบล่ะไม่ได้แล้วก็ตีนี่แล้วก็เป็นเป็ดเลยสรุปอุเสราอยู่ก็อยู่ป่ะไม่อยู่หรอกอ๋อดิชื่อแม่คลีดิดะการะมาโห တော့ကပရိဒီဝါဒုက္ခဓမ္မနာသာချုပ်တာဘာခေါ်ကြလဲနိဗ္ဗာန်ပါလားရှင်းကြပါလားဒုက္ခပရိဒီဝါဒုက္ခဓမ္မနာသာချုပ်တာဘာခေါ်ကြလဲနိဗ္ဗာန်ပါလားရှင်းကြပါလားဒုက္ခပရိဒီဝါဒုက္ခဓမ္မနာသာချုပ်တာဘာခေါ်ကြလဲနိဗ္ဗာန်ပါလားရှင်းကြပါလားဒုက္ခပရိဒီဝါဒုက္ခဓမ္မနာသာချုပ်တာဘာခေါ်ကြလဲနိဗ္ဗာန်ပါလားရှင်းကြပါလားဒုက္ခပရိဒီဝါဒုက္ခဓမ္မနာသာချုပ်တာဘာခေါ်ကြလ
မလာဘူးလားလာပါတယ်ဒုက္ခဓမ္မနာသနာအချက်မှားရမလာဘူးလားလာပါတယ်အဓိကပါလိုက်တော့ဒီပါဠိကနဲ့ကိုင်းမကိုင်းစဉ်းစားစမ်းဒါဖြင့်ဒုက္ခပရိဒေဝါချုပ်တယ်လည်းမဲ့ခင်မဲ့ဒုက္ခဓမ္မနာသာချုပ်အောင်လုပ်တာဘယ်သူတို့ဆိုအလွယ်လမ်းမဲ့ခင်ရှင်းမလားရှင်းပါဘယ်ဘယ်လိုပါလဲဒုက္ခလည်းသူယူသေးရလားယူပါဘယ်ဥစ္စာကိုယူသေးရလားဖြစ်တာနဲ့ပြတ်တာရှိတယ်လို့ယူလိုက်တယ်မဟုတ်ဘယ
ဒါဖြင့်ဘုရားဓမ္မတွေခိုင်းနေတဲ့ဒုက္ခတွေကိုပါသေးတယ်။အင်းဘုရားတဲ့ဒီပြည့်ပြည့်ကလာအဲမနောက်ကဘာမှမလာဘူးဆိုတော့ယူသေးတယ်။ယူပါဘူး။ဒါဖြင့်ဓမ္မတွေဒါပဲလမ်းလို့ခေါ်ကြမယ်။အလယ်လမ်းဆိုတော့ဣကရေနောယံမိတ်ခွေမဲ့ကော။ဣကရေနောယံမိတ်ကောဣမိတ်ဒီဣကရေနောတရားမင်းနေနေပါရောက်ပြီ။အဲ။ဘယ်လိုရအောင်လဲဆိုတော့ဒုက္ခပရိဒေဝနာဓမ္မတွေကမှာရဟောပူလုံးမိုးလုံးတွေချ
ရောက်တယ်မရောက်တယ်ရောက်တယ်ပါဗျာဘာဖြစ်လဲဆိုတော့တက္ကရာကပြုတ်ကလားပြုတ်ပါဘူးဟုတ်သေးလားပြုတ်ပါဗျာတက္ကရာကရောက်ပါအဲ့ဒီလိုပြုတ်ပြီးဒီကလာမှသူရှုလိုက်တော့ဟိုးရှင်ကနာရကိုင်ဘယ်နဲ့တော့ကွာဆိုတော့ရှင်ပြားလေးဥတော်သူတော်ကောင်းနဲ့တပည့်တော်ဟာအလုံးစင်နားမလဲပဲနဲ့ရမ်းလုံနေတဲ့အတွက်တက္ကရာမဖြုတ်ဖဲနဲ့ဖြစ်ပြည့်ရှုနေတယ်ပရိစ္ဆာသမုပ္ပါဒ်နားမလဲပ
ဒီနေ့ဗလားအမှန်ဘုရားနေဗလားရှင်းပြီနော်ရရင်နေ့ဒီရင်တော့ကြပါ